စစ်မှုမထမ်းမနေရဆိုတော့ဒီတစ်ဖက်ကထုတ်တဲ့ဥပဒေကိုကျွန်တော်ပုတ်ဖို့ဆက်ဆံမနေစေချင်ဘူးเนาะဘာဖြစ်လို့လဲဆိုတော့လက်တွေ့မှာလက်တွေ့မှာကတကယ်ရင်ဆိုင်ရမယ့်ပြဿနာကြီးမားတယ်ပေါ့เนาะဟိုတစ်ဖက်မှာကဟိုဒီစစ်တပ်ဘက်ကိုရောက်သွားမယ့်အင်အားပေါ့เนาะဒါမှမဟုတ်တခြားတစ်ဖက်မှာကတော်လှန်ရေးဘက်ကိုဝင်လာမယ့်အင်အားစုပေါ့เนาะအဲ့အင်အားစုနှစ်ရက်ရှိတယ်ပေါ့เนาะပြောမယ်ဆိုလို့ရှိရင်ပြောနေတဲ့ဟာတွေလည်းရှိတယ်ပေါ့နော်စကားတချို့လည်းရှိတယ်တာတကြီးသူတို့နောက်ကိုလိုက်သွားပြီးတင်းတန်းတက်ပြီးအဲ့လက်နက်နဲ့ပြန်တိုက်ဆိုတဲ့ဟာမျိုးကမဖြစ်နိုင်ဘူးပေါ့နော်လက်တွေမှာဘာလို့လဲဆိုတော့ဟိုစစ်တပ်အရာကခုနလိုပြောပြောရင်ဟိုဒီ psychological အရာကိုခုနလိုရုပ်ပိုင်းဆိုင်ရာ physical အရာကိုကဒီ brain work လုပ်တယ်ဒီဟာကိုခုနလိုမျိုးပြောရင်မရရအောင်ထည့်တယ်ပေါ့နော်ပြီးလို့ရှိရင်အပြင်မှာရှိတဲ့ဒုတစ်ခုနဲ့ဟိုပြန်ထိမ့်သိမ့်အုပ်ချုပ်တာဖြစ်တဲ့အတွက်ဒါအတွင်းထဲမှာလှိုက်စားပြီးတော့ပြန်တိုက်ပွဲဝင်ဖို့ဆိုရဲဟာမဖြစ်နိုင်ဘူးပေါ့နော်ယနေ့အထီတောင်မှကျွန်တော်တို့ဟိုဒီဟိုစစ်တပ်ကစစ်တပ်အနေနဲ့သူ့လိုလိုသူပြန်ပြီးတော့ဟိုတော်လန်ဖြစ်သွားတယ်တော်လန်ကြီးဖြစ်သွားမယ်တတိယနေပြီးတော့ပြန်ပြီးတော့လက်နက်ကင်ပြီးတိုက်သွားမယ်ဆိုရဲဟာမျိုးကလက်ရှိအနေအထိဖြစ်လို့လားပေါ့နော်ကျွန်တော်တို့မိကုံထုတ်ချင်တယ်ပေါ့နော်အဲကျွန်တော်တို့ပြည်သူလွတ်လပ်ရေးတပ်တော်အနေနဲ့ဟိုဒီအများကြီးပြင်ဆင်ထားတယ်ပေါ့နော်ဟိုပြင်ပမှရှိနေတဲ့လူလူအနေနဲ့ခံစားနေရတဲ့တောကတွေဒုက္ခတွေပြီးလို့ရှိလို့ရှိရင်ဒီပြဿနာတွေကိုကျွန်တော်တို့နားလည်တယ်ပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော်တို့ဟိုဒီလူတွေကိုကျွန်တော်တို့ဟိုခွန်အားပေးခြင်းနဲ့ပြီးလို့ရှိလို့ရှိရင်ကျွန်တော်တို့ဒီမြန်မာပြည်မှာဖြစ်နေတဲ့ပြဿနာကိုကျွန်တော်တို့အတူတကွဖြေရှင်းခြင်းနဲ့ပေါ့နော်ကျွန်တော်တို့ကတော်လန်ရေးလုပ်နေတဲ့ဒီလူငယ်လူရွယ်တွေဖြစ်တယ်ပြီးတော့ဒီတိုင်းပြည်ရဲ့ပြဿနာကိုဟိုဖြေရှင်းနေတဲ့ဒီလူငယ်လူရွယ်တွေလည်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုကရင်ဘက်ကြည်ကြည်ဖွင့်ထားပြီးသားပေါ့နော်အစိုးရတည်းကဒီကိစ္စကိုဒီတော်လန်ရေးကမှကျွန်တော်တို့ပါဝင်ပြီးဆိုရဲကျွန်တော်တို့မှခုနလိုတတိပုဂ္ဂလခန်းစားချက်တွေဟိုအတ္တတွေမာမာနတွေကျွန်တော်တို့ရှော့ထားပြီးသားပေါ့နော်အခုအချိန်မှမှဟိုကျွန်တော်တို့ဟိုညီကိုမောင်နှမတွေအနေနဲ့ဟိုပေါ့နော်အခုအချိန်မှတော်လန်ရေးတွေကိုပါဝင်လာလို့သူတို့အနေနဲ့ဟိုစိုးရိမ်တာခုနလိုကြောက်ရွံ့တာအာဏာတာမျိုးဟိုခံစားနေဖို့ပေါ့နော်ကျွန်တော်တို့တိုက်တွန်းခြင်းနဲ့ကျွန်တော်တို့ဘက်ကတော့နွနွထွထွကျူးကျူးနေမယ်ပေါ့နော်ကျွန်တော်တို့ဒီအတူတကူကဒီတိုင်းပြည်ပြဿနာကိုဖြေရှင်းကြမယ်ပြီးလို့ရှိရင်အတူတကူကတိုက်ပွဲဝင်ဖို့အတွက်ကျွန်တော်တို့အနေနဲ့ကတော့ဟိုဖိတ်ခေါ်ခြင်းနေပေါ့နော်သူရှိ GST လူမှုဘဝရဲ့ထွထွအာမခံကြမ်းများချစ်တဲ့လူတန်းသားအတွက်ခက်ခဲတွေဒါကြခံဖြစ်ကြဖွင့်ပြိုးမယ်နိုင်ငံတော်ပေါ်မှာထောက်ရတမ်းမနာတရားညှတ်တာမှုရှိရဲ့နိုင်ငံတော်တစ်စီဒါကြပြန်တတ်ကြမယ်နိုင်ငံရဲ့အဓိကသက်ကောင်အခြေခံလူတန်းသားပဲတော်လန်ရေးရဲ့တောင်းပြရမှာလဲသိခံမှုလွမ်းရတယ်ကြီးမြတ်တဲ့နိုင်ငံတော်တစ်စီလေးစားမှာတူလွမ်းကြမယ်ဒါကြောင့်လူလူတည်းရဲ့လုံးဝလူအချက်တွေကိုမာရီပြန်ထမ်းရမယ်